ကျေးဇူးတင်ပါတယ်ခင်ဗျာ ဟုတ်ပါပြီဆက်ပါပြီဝင်တာတော့ဝင်နေနေပြီအားကြီးတို့သူတို့ပြောသူတို့ပြောခဲ့ပြီပါနော်ဆက်ပါပြီကံမြမီဒါတော့ပိုက်မကျော်သွားဘူးဗျာနော်ကိုကြီးရဲ့ကံကြီးကပိုက်ကျော်သွားတဲ့အတွက် 1-3 ပါကောင်းပါနော်ဒီကတော့ဘယ်လေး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 
Sabe che, 3-1 ba. Magaro 3-1 ba be. Kaun ne ya yu thaw thwe tu cha ha ba. Jan jan mi. Mi ba. ဒီကတော့ဒီရောင်ပြီးတော့ဒီလိုပဲကျော်တာ။ဒါပါဝကျင်လိုက်ကြည့်ရအောင်။ဒါပါဝကျင်လိုက်ကြည့်ရအောင်။ဒါကတော့ဖိုက်ပါ။ဒါကဖိုက်ပါ။ဖိုက်ပါရေနော်။ဒါကတော့ဖိုက်တဲ့ရာကဖိုက်ပါရေနော်။နံပါတ်တော့ဒါသေးယူထားတယ်ဗျ။ကိုကြီးတို့က။
ကဲဘယ်လေးစတယ်ပြန်လဲစတယ်ပါနော်တော့ကိုလှုပ်ရှုံလာကြည့်မယ်ဗျာနော်2 5ပါခင်ဗျာကဲကောင်းပါတော့ဒီလားဆိုင်ကတော့ကောင်းပါတော့ရှာပေါက်တားတားရကနော်ချင်းရဟုတ်ပြန်ကြပါဟိုတူပါကောင်းကန်တော့ဟုတ်ကဲ့ကျွန်တော်ခုချင်းမတောင်းမှန်းသေးခင်ဗျာဟလိုဘီไปไปดูบาเกตัวอ่ะเดี๋ยวเราอมัตมาจะไปเนาะไปดูจีนเนี่ยครับไปดูไปดูเลยสิดูบาเนาะสิดูบาซอรี่บาเดี๋ยวเราไปเอาซะเนี่ยตามมาดีกว่าเนาะเนาะมีได้เกเดี๋ยวก็จีนมีได้เนาะเล่นแกลุดแหละโอเคมามาโอเคมาเนาะ72ขึ้นมาบาเนาะมาก็72บา72ขึ้นมาบาครับจูอ่ะก๋องตัวเราไม่ไม่กายอ่ะล่ะซ้วยหมี่ยวไปได้อ่ะบาไม่ไก่อ่ะงาเป่ามาจ้ะလမောင်းလေးပြောတာပါမရေးကြပါနဲ့ဟုတ်ကဲ့ပြောတယ်လမောင်းလမောင်းလေးသာကျွန်တော်ပြောမှအကောင်လုံးပိုက်ပြန်တော့ဒီဝဲတွေက300တောင်ဖြစ်နေတဲ့ရွှေညီကိုလေးတွေကျန်နေတဲ့ဒီဝဲတွေမှာပြီးတော့ချစ်ချင်ရပါရဲ့နော်ခေအားလုံးကပြန်လဲစတဲ့ပါနော် 72 ပါခဏဆိုရင်ကျွန်တော်ပြင်မှာ5ခုရှိပါပြန်နော်အကောင်လုံးချစ်ချင်ရပါရဲ့ပြန်ဒီကြာပါတော့ကြာတယ်ဗျာနော်ကြာတယ်နော်ဒူးဆဲမှာဖိုက်ဒိတ်ပြီးတော့ကြာတယ်ဗျာဖိုက်နေခါမှထင်းပြီးတော့စီးချီတော့ရေနော်ဆက်ပြီးချိန်ပါဆက်ပြီးဆက်ထားပါဗျာကြော်မျိုးပဲဟုတ်ကဲ့ကျွန်တော်တောင်းပန်ပြီးပါပါဗျာနော်ဟုတ်ပါပါဟောကောင်းပါနော်ဂျေဘွက်ကန်လာကောင်းပါနော်ကအစင်ကန်လာကောင်းပါနော်ပါလေဟောပြောပြတယ်ဒီဘောလေးပဲအောင်ပိုင်ပြောညီလေးဟိုဘက်ရောက်ပါရင်နော်ညီနော်အေးညီလေးတောက်ရောက်ခေါ်ရနော်ညီလေးပါဝါဖိတ်နားဖက်နေမှာဘုရားပြောနေပြီဘုရားအေးတောက်ပေါင်းပြီးပြီနော်ရှေ့ရှေ့ဘောလုံးဟေးဟောတောင်းပါနော်ကောင်းပါနော်โอเคလေရောအေးကြီးနေတာပါနော်ကျားတော့ကတော့ဟုတ်ကဲ့ပါဗျာနော်မကအေးတူနဲ့ခွေးချိန်သွားပြီဗျာနော်အေးချိန်သွားပြီနော်ဟုတ်ကဲ့ကောင်းပါနော်ကောင်းပါဟုတ်ကဲ့ဘောလုံးကကောင်းလို့တော့ကျေကလာကောင်းလို့ပါနော်ဖြည့်ခံတာလေတိုင်းကကဲအဲ့ဒါကောင်းနေတယ်ဗျာနော်တိုင်းကြပါနော်ရမကတော့ဟိုဟာမှုအရင်ကကြီးမားနေတယ်ဗျာနော်မကအီတူးနဲ့ကွင်းချင်းသွားပြီဗျာနော်မကချောပေါ့တူးဘယ်လိုနေတာလဲနော်အေးပါကြည့်တယ်ကြည့်တယ်ကြည့်တာချောပေါ့ခံရခြင်းမှာအခါမကောင်းဖြစ်တာလေကြည့်နေကြည့်လားဟုတ်ကဲ့နေနေသွားကဟာဘယ်လိုနေထိုးနေတယ်ဗျာโอ้ก oh, ้าวลงมาเนาะจ้าบริกันมาก้าวลงมานะครับโตบอลีบอลเปลี่ยนพี่แล้วเปลี่ยนมาเลยเปียเนาะ82บาเนาะมา82บาจิวผึ่งชิ้นนี้ทูได้เนาะ5บาเกือบก็มาเนาะวนาพี่บีเน้นว่าก็เลยมาเนาะกูเจ๊กกันเนี่ยวนาเนี่ยโปรตะลงอ่ะชิ้นลงตะลงนี่โจว่ะเลยเปียเนาะไอ้บามาก2ไอ้บาเฮ้ยเฮ้ยไอ้ของอ่ะไอ้เนาะก็มาเนาะกูอยากไปดูว่ะตายาลิบัดว่ะเลยเปียเนาะมาก82บามาก82บาไอ้ตู้อ่ะเปียเบเล่ตัวนักเต็งละไอ้บาเกนาโดจิโกนี่เนาะมาเปเจ๋ง28บาเนาะดีตรงว่า34เนี่ยชื่อกูไม่รู้เนี่ยเดี๋ยวหมดตัวกลับไปใช่มั้ยดีตัวบาเปียไม่ได้ไลน์ออกจ้ะဘယ်လိုကလာရချောစာပဲဘိုက်မကြော်ပါဘူးเนาะဘယ်လေးစာပဲဘိုက်တိုးသွားတဲ့အတွက်စာပဲချိန်82ပါပဲကြောင်းကြော်ပါညာအေးမနက်ကပြန်လဲကြည့်ရမနက်ကပြန်ကြည့်လိုက်တာဘောင်းလေချင်းပဲစာပဲတိုးသွားတဲ့အတွက်82ပါညာတိကျတဲ့စာပဲကောင်းလုံးပါခင်ဗျာရောက်တယ်နိုင်လေးကိုညီလေးဘူးတော့ခေါ်ရတာညီလေး92ပါပြန်ပြေးလိုက်ရအောင်ပကားပကားနဲ့92ဖြစ်တော့ရေနော်ဒီကတော့ဝေးဝါးရေဗျာနော်ခြေလို့စပြီးဝေးဝါးရေ29ပါခဏမက9ပါဟာ
ဒီကလာတော့မှာနော်မှတ်တာစပီဒီကဟုတ်ပဲစပီဒီ92ပါ6မလို့ပြန်နော်အမက92ပါ92ပါဘယ်လိုလဲဘာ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 လဲကဲနိုင်လေးဝင်မင်းရဲ့ကလားလေးပါနော်မင်းရဲ့ကလားလေးပြောပြီးမင်းကလားလေးစွန့်နေပွဲပါနော်ပေါ့ပါပေါ့ပါဟုတ်ပါလားလာလေလာလေကဲမင်းပြောတဲ့ကလားလေးကတော့မကတော့ဆယ်ပြီးတော့တော်တော့ကောင်းပါနော်ဟုတ်ပါဆိုင်နံပါတ်ပါဗျာလက်တူးပြလာပြီနော်တန်းတူးပါလေလေကင်တက်သွားပြီဗျာနော်ကောင်းပါလေကောင်းပါရေနော်မြန်ပါလေနော်ဒူးတမ်းပါဟိုးချောက်ပေါက်ကောင်းပါနော်ဟေးလေလေဆယ်ရတယ်မြန်နေဟိုးလာဆယ်ရတယ်ချောက်ပေါက်ဟိုးကောင်းပါရေဗျာကနတက်လာတဲ့ချင်းကိုဒီကလား1လစ်တောင်းတာကောင်းပါလားကျားပေါက်ကျုံးနေတယ်နော်ကျားပေါက်ကျုံးနေမှလည်းရုပ်ပုံမှာကလိုက်ရတာတန်းတူးပါပဲနော်မကတန်းတူးပါပဲကဲအားကြီးတယ်ချင်းတော့ထပ်ကျိုးပြန်ကြအောင်ချင်းတော့ထပ်ပဲကျိုးပြန်ပါပြန်နော်ပြန်နော်အကောင့်နဲ့မတန်ဘူးနော်ဘုန်းတယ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 ်အော်ဝနာပိုင်မကျော်ပါဘူးနော်11 2ပါ11 2ဖြစ်သွားပါပြီနော်ဒီကနေ့ဒီနေ့ပါနော်ဒီနေ့ပါဝင်ကြပါဒါတော့ဝင်ပါနေပြီနော်အရင်ကြောင့်မှအလုပ်တော့ဘယ်မှမသိဘူးကြနော်နဲလောက်နဲဆက်လောက်ကဲချောက်ပေါက်ပြီချောက်ကက်ဆယ်ထားတယ်ဟိုးလေးတော့ဟိုးမှန်တယ်ပိုက်ကက်လေးမှာတိုင်နာကက်လေးမှာကန်သွားတယ်ဗျာနော်ဒီမှာပါလေနော်ဒီကလာဖောင်းပါနော်ဒူး11မှာမကကန်လို့လေးကိုဟသွားတယ်ဗျာနော်မကကျွဲချောက်ပေါက်ဆယ်ပေါက်11မှာဒီနေ့နေ့မှာလေးဝီဝန်ကျွန်တော်ဒီကောင်ကတော့ရပါဘူး။ဘောနော်ချင်းနေပါဗျာ။ချင်းသားဆိုတော့ဒါနာမည်မှာတော့ပါပါလိမ့်မယ်နော်။အဲ့အန်တော့လိုက်လို့။ပြောပါကကိုကြီးကတော့ဖေတော့အပြတ်မခံဘူးဗျာနော်။လာလေလာလေလေကိုအပြင်းတော့ရပါဘူး။ဒီကရောအပြတ်မခံဘူး။ဒါလို့ရ။ဘေဘောဘက်ကကသမင်းပြီ။ပြန်ဆပါဘူး။ပြတ်မခံဘူးဗျာနော်။ဟိုးဟိုးဟောတက်တော့လား။အိုးဆိုတော့တက်လိုက်ကြလိုက်တော့ဖြစ်နေ။ဘော11 2ပါပဲเนาะ11 2ပါဘယ်တော့ဘယ်တော့ဆောက်ပေါ်ရေးတည်တယ်ဟုတ်ကဲ့မသိပါအောင်เนาะသူတို့လည်းမကျင်တယ်လို့ပြန်ဆော့တာဖြစ်ပါတယ်เนาะဘာအသာကျတဲ့တင်းနေလို့မသိဘူးခင်ဗျဘယ်လေးဟိုဘယ်လေးကောင်းပါเนาะမြန်ပါเนาะစပီချင်း2 11မှာနံပါတ်7ပါပါเนาะမက31မှာကျောင်းပေါ်ရဲ့လုံးကြီးဝိုင်းအတွက်31မှာ31မှာကျောင်းပေါ်ရဲ့လုံးကြီး11ပါဗျာနော်311ပါဗျာနော်ဟုတ်ကောင်းပါနော်ကျေးဇူးပါချင်း11 3ပါဗျာနော်မကတော်လေးတော့ဖားနေရဗျာနော်ဇာပချင်း11 3ပါနေပါရပါဟေးဟိုဂျေကလာကတ်လို့နော်ပရောတလုံးမိွားရဲ့တွေ့တွေ့3ပါတွေ့3ပါ3ပါဗျတွေ့3ပါကနာကဲကျူစားပြီးတော့ပေါ့နော်ပဲဒီမှာကျူစားပြီးတော့လက်မရောပါဘူးနော်ဂျေကလာတို့ကတော့ဟုတ်3ပါကဲဒီကတော့မနာကြောင်းအောင်ဒီလိုကတော့တယောက်တမပဲရနေသေးတယ်เนาะပေါ်သွားတယ်ပါပေါ်သွားတယ်ကဲမောင်းဟုတ်ကောင်းပါနော်ဝနာပြီးရောစေစောစေစောမက3ဟုတ်ပါစာရဖွင့်တယ်ကိုပဲသွားပြန်ဟုတ်3ပါဗျာနော်ဘယ်လေးစာပဲမိုက်မကျော်ပါဘူးနော်ဟုတ်3ပါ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 
ချီချီတယ်နော်ဘာကြောင့်လဲဘာကြောင့်ကောင်းလဲဝင်ရင်ပြောအဲ့ဒါဆောက်ကင်းတဲ့ပြည်ကပွဲအလောင်းကပို့လို့ဆောက်ပါဘာသာအောင်ကလည်းရမယ်အလောင်းကဂိတ်လုံးနေတာကောင်းကောင်းတော့ပါเนาะ6ပါးเนาะရအောင်လိုက်တင်လာတာကောင်းပါဘာကတော့3ပါးဘာကဘာက6ပါးကဒီပြည့်ရနေတာမျိုးပေါ့နိုင်သမားတွေခက်ခဲနေတယ်เนาะဟုတ်3ပါးဟုတ်3ပါးเนาะ3 over နာနထက်မက3ဟုတ်ပါကိုရတော့ရပ်ပြီဟုတ်ပါခဏလေးငြိမ်းနေနော်ကောင်းပါပြီနော်ဘေးဘောလေးပြန်သွားတော့ဒီကလားပရိတ်ကြံတာကောင်းလုံးပါတယ်ဒီကလားကောင်းလုံးပါကြီးဝေးကြည့်ရတော့3 over ပြီနော်ကောင်းတယ်ဝါ point 2ကောင်းပါတုတ်ချင်းလေးအဲ point ရောက်ရှိပါနော် point 3ပါဘာကတော့ point 3ပါဗျာနော်ခြေဦးကတော့1 game ပါခြေဦးစားပြလေကွတ်တီးပိုင်နှခံပါလေမနာကန်တယ်နော်ဒီမိနစ်ဒီတော့ကမ်းမရှိဘူးတကယ်လည်းပြည့်တယ် 3 point ပါဘာကတော့ 3 point ပါ 3 point ပါ ကတ်လောက်ပြီနော်ပွိုင်ပါဟိုးပွိုင်ပါဟိုးပွိုင်ပြသွားပြီနော်ဒါမလဲခါနောင်းလို့ထင်ပါဘူးဟေးမထလာတော့အမင်းပွိုင်ပါဒီမှာပွိုင်ပါအဲဒီဘက်ကတမတ်တက်သွားပြီဗျာနော်တော့ပေါ့နည်းဝေဝါးနေတယ်နော်သူ့အနာကိုထိလို့ပွိုင်ပွိုင်ပါသူ့နှစ်ဖူးအနာကိုထိလို့လည်းဝေဝါးတယ်အဲ့နာတိရထားကောင်းတယ်ဆက်ဆက်ပြသွားတော့ဟုတ်တယ်ကွာခေါင်းထိလိုက်တယ်ကောင်းပြီကွာကောင်းပြီပြန်လာတယ်ရောက်ပြီဟုတ်တယ်ဟုတ်တယ်ရမှာကောင်းလက်စားလေးတော့ပြပြောလိုက်တကယ်ချင်းနဲ့ပြောအော်တကယ်ကျေဖေဖေကောင်းပြီလားအဲ့ဒါကဘယ်ကောင်းပြီကောင်းပြီတကယ်ချင်းတကယ်ဖေထွက်နေလားပြန်လာပြန်လာလေးပြန်လာလေး set point ပါနော်ပြန်လာလေးတကယ်5 point ပါ yes 7 point ပါဗျာနော်ကျောင်းမရဲ့ bro တို့မိသွားပြန်ပြီဗျာနော် 7 point ပြသွားပါနော်ကျေးဇူးပါပွိုက်ပါအားသာကလေးပါပါပြီကဲတက်တက်ချင်းမှာကြားမှာပေါသွားပြီနော်စစ်ပါဗျာနော်ကဲချိုးကတော့ဝမ်းကိန်းပါဆာပြေပေါသွားတယ်ဆက်ပါနော်ဆောင်းပြေပါနော်ဝိုင်းစစ်ပါကျပါဝဲကျသွားတယ်ဗျာနော်အမကတော့6 point ပါ6 point ပါ6 point ပါကျင်းနေဝဲဘေးကနေမဟောင်းနေနဲ့ကွာအဲ့ဒါပဲပြီးသွားပြီပြီးသွားပြီလာကောင်းပါနော်ကန်ရတာ point 10ပါခဏဟောအောင်ပါဘယ်လိုရှင်တော့တယ်နော် point 10ပါဗျာကဲကျူတာစားပြီးပိုင်းကြော်ဦးကြနော်6 point ပါကဲကျူလို့တော့အလုံးကိန်းမှာတော့တန်းနေရပြန်နော်7 point ပါကဲဒီဘက်ကတော့တမတ်တက်ပြန်ပြီပြန်နော်အမကတော့အဲ့တော့လိုက်ထားတယ်နော် 7 point ပါဒီဘွဲနဲ့ဆက်ထားတာပါနော်ညီတို့point 7ပါကဲဒီကတော့ဂျန်ကိန်းပါဗျာနော်ဘန်ကိန်းပါမကတော့တော်လေးဟနေသေးရဗျာနော် point 7ပါတော့ပြောင်းထုတ်တာတွေ့ရတယ်ခင်ဗျာဟုတ်ပါဘူးဝီးသွားရင်တွေ့စာပြချေ7 point ပါ point ပါဗျာနော်မာတော့
6.7 ပါ။နော်6ပေါက်ခွဲခြင်းနဲ့ထုတ်ပေးတာလား။ကောင်းလို့ပါလား။ကဲ။ point မှာတော့တန်နေကြလား။ဟုတ်။ join ဆုံးပါတော့လုံးနဲ့ဆွေးနွေးကြတယ်။နံပါတ်နဲ့အားလုံးပဲ6ပေါက်ရှိဦးနဲ့ကိုကြိတ်တော့နိုင်သွားတယ်ဗျာနော်အဲ့ဒီရှိနေတဲ့ဒီကိုရောတယ်နံပါတ်နဲ့ပဲဒီအားလုံးကြိတ်ကြပါတယ်နော်ဆက်မှန်ပြီးတော့ကြိတ်ကားတော့နိုင်ရရှိသွားပါနော်အားတင်ပေးလာမလားဟုတ်တယ်